ကိုလည်းဘူပေါင်းလေးလိုက်ဝေထားပါမယ်ခင်ဗျစဆိုင်နဲ့အတူတူပြီးရင်တချင်းပြီးကန်လေးမှာဒီအလင်းမှာအကုန်စုပြီးတော့ဘူပေါင်းလေးတွေမင်္ဂလာမောင်နှံနဲ့အတူတူလွတ်တင်ကြဖို့ဖြစ်ပါတယ်မင်္ဂလာပါကျွန်တော်တို့သားကတချင်းနာမည်နဲ့တကွတောင်းဆိုထားပါတယ်ကိုဒီဂျေဖွင့်ပေးပါခင်ဗျာကျွန်တော်ဒီနေ့0560တချင်းနဲ့ဇေယျနဲ့ချစ်စနီးလက်ဖွဲ့ပါတယ်အောင်ဆုံးတော့လာရဲ့ချစ်ကအောင်ဆုံးတော့ဝင်းနေတယ်အောင်ဆုံးတော့လာရဲ့ချစ်ကရောက်စီလို့ပြီးပါရှင်နိုင်ရမြဲတဲ့နောက်ကြပြီးတော့အထူးကြတဲ့ဘဝတစ်ခုဒီရတဲ့ကလို့ထွက်ရအောင်အထူးကြတဲ့စီစားသူဘဝတွေကနေထားမတူမဲ့တော့မှပြချမတော့ဘူးမိကငါ့အတွက်သစ္စာထားသူမိကကောင်းနေမှတွေ့ကြသူအမေလူတွေကအလေးတစ်ခုပေါ့မင်းရဲ့ချစ်နေတဲ့အချက်ခန္ဓာရလို့သားရဲ့ဘဝအတွက်အင်းရတဲ့အိုးအိမ်စင်မင်းတည်တဲ့တိုင်းမှာပဲအကုန်လုံးတော့မပြည့်စုံဘူးပေါ့ဒါပေမဲ့လည်းသူတွေစွန့်စားမဲ့တွေ့ကြုံခုတော့လူတွေကတွေ့ကြုံကြုံပွဲလောကရဲ့မိကမှာတော့နောက်လာမဲ့ရတုအဆက်ဆက်ငါရဲ့နောင်လေးရှိမှာတော့ပြောငါဒီမှာမင်းနံတာပေါ့ရှင်ပွေလုံးလေးစံတာရောဒါမှမဟုတ်ပုံတင်တွေကခွန်ဆောင်တော့နဲ့နောက်ဦးပြင်တော့ဇန်တွေမြောက်ချစ်တွေလိုမျိုးငါတို့ရဲ့အမှတ်တရတွေပေါ့စုံရဲစေရဲစေမင်းနဲ့ငါလက်ထပ်ရစေတော့ဘာဖြစ်ဖြစ်စနေမလေးဟာချောင်းစင်အမြဲတမ်းတူတူနေမဲ့ဘဝတစ်စားလက်တွေစိတ်တွေတစ်လေးမှမရှော့နဲ့ငါကမင်းတို့မကြလို့စိတ်ကောက်တိုင်းလဲဆိုဘယ်လေးဖွာရင်ချော့တယ်ဘာဆိုတာကြိုးဖတ်ခွင့်ရတဲ့ပြဆန်းပြီးသားစာအုပ်တွေအချစ်ဆိုတာဒီစာအုပ်ထဲမှာကိုယ်တိုင်ရေးရမယ်ဗျာတော့ပဲဒီရဲ့တိုင်းကထိမှတ်ပဲပေါ့ရဆွဲတွေလည်းတီးကြတော့လက်တွေကရုပ်ရှင်မဟုတ်တော့အခက်ခဲတွေလည်းရှိမှာပေါ့ပြောင်းရလဲပြောင်းသူပြီးတွေ့ဆက်ရှောက်ပဲဒီခရီးတော့မောက်ပိုက်တဲ့သမုတ်တရားကြီးနဲ့မိမရဲ့လက်သမီးတို့မင်းလက်ကိုစောက်ကင်ထားရင်လောကကြီးကိုဘာမထီလို့မင်းပတ်ပြည့်ရှင်းတဲ့နေမဲ့ပြီးတော့တဲ့ကစားမနီလို့မမလာမလို့ဘူးဘာတော့မှတန်တရားမစိုးဘူးဝတ်ခုလုံးတောင်းယူပြီးစောင့်ရှောက်တရားသာကြလို့ဦးဆွေးဆန်ပြပါပဲဘယ်တော့မှမဝေးဘူးငါတို့မင်းမေးတဲ့အချက်တွေနဲ့အရာရာတိုင်းတွေကျေးဇူးပါလို့ဘာဖြစ်ဖြစ်စမဲနေလေးဟာချောင်းစဲအရင်ကတူတူနေမဲ့ဘဝတစ်စားလက်တွေI love you more and more and more and more each day.